มิงลาวะครับเนี่ยอารมณ์มิงลาวะครับเนี่ยจนวนๆเยียๆเล็กๆคู่ไลน์มาไปๆไปบาวนๆเยียๆอติ4บาจนคู่มาซะไปมาลงทาเยียๆเล็กๆบาเนเนเล่อศีปีบาได้ตลอดไม่มาบ่นะสรุปวนๆเยียๆเล็กๆคู่ไปๆไปบามั้ยสรุปเยียๆเล็กๆซะลงผู้ด้วยဆိုလို့ရှင်ကျွန်တော်စက်ကူလေးတွေလောပါတယ်ဟုတ်တကယ်ကိုထူးကြရဲ့เยียๆเล็กๆบาပတ်ဆိုင်လေးရှိဖို့လောပါတယ်ဗောနော်တော့ပတ်ဆိုင်ထဲမှာထည့်ထားတော့ဆိုတော့လေစက်ကူလေးတွေလောပါတယ်ဆိုင်လေးတွေဗောနော်အလင်းတင်းတယ်လေးပါဟိုတခုခုကိုဖြဲလိုက်ဗောနော်ရပါတယ်ဆိုတော့လေးဗောနော်โอเคซาวเลตุยะลัวပါတယ်ซาวเลตุยะပုံမှာကျွန်တော်ကထဆင်တူပေါ့เนาะ3လုံးရေးရမှာပါတော့အကြီးအလက်အသေးပါ3လုံးရေးရမှာပါကျွန်တော်ဒီမှာပြထားပြီအပေါ်ကဟာအကြီးဆုံးအလေကောင်းဟာပုံမှန်လားလားဆိုင်လေးပဲပေါ့เนาะအောက်ကဟာတော့အသေးဆုံးပေါ့အဲဆိုတော့ဒီမှာဆိုရင်ထဆင်တူတွေက3လုံးရှိတယ်အကြီးဆုံးအလက်အသေးအဲ့လိုတွေ3လုံးရှိတယ်ပေါ့เนาะအဲ့ဒါဆိုစက်ကူလေးတွေကလိုပါတယ်ခင်ဗျစက်လူလေးစက်ကူလေးတွေရပုံမှာထဆင်တူတွေ3လုံးရေးလိုက်ပါရေးပြီးသွားပြီဆိုလို့ရှိရင်ပတ်ဒီဒီထဆင်တူလိုလေးခောက်ပြီးတော့မှကိုသုံးနေကြပတ်ဆိုင်အိမ်ထဲမှာဒီပတ်ဆိုင်ဒီဒီဆာရလေးကိုထည့်ထားလိုက်ပါဘောနော်ပြရတဲ့ပတ်ဆိုင်လေးကိုပုတ်ပြီးတော့မှဆူတောင်းပေးပါပေါ့ဒါဆိုလို့ရှိရင်ကို့အနေနဲ့ငွေကြီးနဲ့ပတ်သက်ပြီးတော့မှထူးခြားမှုလေးကြုံလာနိုင်ပါတယ်မကြရင်ချွေနေမှာပါဘောနော်အနည်းဆုံးတော့သူက48နာရီလောက်ပါဘောနော်ဆိုတော့48နာရီလောက်အတွင်းမှာငွေကြီးနဲ့ပတ်သက်လို့တစ်ခုမဟုတ်တစ်ခုထူးခြားလာပါလိမ့်မယ်အဆင်ပြေလာပါလိမ့်မယ်ငွေဝင်လာပါလိမ့်မယ်ခင်ဗျအဲ့ဒါထဆင်တူ၃လုံးကကျွန်တော်စိုက်ကမတူပါဘူးနော်ပုံစံလေးမတူပါဘူးထဆင်တူအပေါ်ဆုံးကအကြီးအလဲကောင်းဟာအလက်အောက်ဆုံးကဟာအသေးဆုံးဆိုတော့ထဆင်တူ၃လုံးရေးရမှာပါ၃လုံးရေးပြီးသွားရင်ဒီလိုလေးအလဲကောင်းလေးကလည်းခောက်လိုက်ပါသိလားဒီမဲ့ခောက်ရတာတွေ့လားအလဲကောင်းလေးကလည်းခောက်လိုက်ပါခောက်ပြီးတော့လည်းကိုယ့်ရဲ့ပတ်ဆိုင်အိမ်ထဲမှာဒါလေးကိုထည့်ဒါမှမဟုတ်ရှင်ကိုယ့်ရဲ့အင်းကြီးအိတ်ကတ်ထဲမှာဒါလေးကိုထည့်ထည့်ပြီးတော့မှပတ်ဆိုင်အိမ်လေးကိုပုတ်ပြီးမှဆူတောင်းအင်းကြီးအိတ်ကတ်ကိုထည့်ရဆိုရင်အင်းကြီးအိတ်ကတ်လေးကိုပုတ်ပြီးမှဆူတောင်းပါနော်အဲ့လိုလေးဆိုလို့ရှင်အဆင်ပြေတယ်ခင်ဗျဆိုတော့ဒီထဆင်တူ၃လုံးရေရလေးဒါအရင်ဆုံးလေးလှုပ်ကြည့်ကြပါပေါ့နော်ဒီရေရလေးကိုဆမ်းပြီးတော့မှလှုပ်ကြည့်ကြပါခင်ဗျာပေါ့နော်ဒီမှာထဆင်တူ၃လုံးလေးပါခင်ဗျဟုတ်ကဲ့ဒီလိုဒီရတာလေးပါနော်လွဲပါတယ်အရင်မခက်ခဲပါဘူးစက်ကူလေးတွေရရှင်ရတယ်ကျွန်တော်ဒီ live ကိုကြည့်နေနေပဲတခါလေးရရားလေးလှုပ်ကျင်တယ်ဆိုလှုပ်လို့ရတယ်နော်ဟိုကိုယ့်ရဲ့အဖေးနားမှာရှိတဲ့စက်ကူလေးတွေတွေ့ရပုံမှာဘောဝင်လေးနဲ့ဖြစ်ဖြစ်ဆော့ပင်လေးနဲ့ဖြစ်ဖြစ်ထားစင်လေးတွေသုံးလုံးရေးလိုက်ပါပြီးရတယ်လေကောင်လေးရလို့လေးခောက်ပြီးတော့မှဒါပတ်ဆိုင်ရေးထဲမှာသွားပြီးတော့မှထည့်ပြီးတော့ပတ်ဆိုင်ရေးလို့ပုတ်ပြီးမှဆူတောင်းလိုက်ပါခင်ဗျာဒါဆိုလို့ရှင်အဆင်ပြေပြီခင်ဗျာ48နာရီအတွင်းမှာနော်48နာရီအတွင်းထူးထူးခြားခြားသိသိတတလေးနဲ့အဆင်ပြေလာပါလိမ့်မယ်ဝင်ဝင်လာပါလိမ့်မယ်ခင်ဗျာပေါ့နော်အဲ့လိုမျိုးလေးပါဗျโอเคเจตุตมาริอากုံลงนี่เนาะสอดีเยเรียลีซ้ําลงจีบาครับดีเยเรียลีลาบิมาเปาะๆไปดาบาหญ่าเวไปดาบ่ဖြစ်ပါတယ်အခုအနီးနားမှာရှိတဲ့သူတွေကျွန်တော်ယုံကြည်တဲ့သူတွေရှိမယ်ဆိုလဲမိတ်ဆွေအနေနဲ့ပြန်ပြီးတော့မှာหญ่าเวไปပါအောင်เจตุတက်တင်มาริครับเนาะดีเยเรียลีပါครับစက်ကူလေးတွေ့ရပုံမှာထားစင်တူလေး၃လုံးရေးပါအကြီးအလက်အသေးလေးပါ၃လုံးเนาะစိုက်မတူเนาะပုံမှန်ချင်းမတူเนาะဒီလိုလေးရေးလိုက်ပါရေးပြီးသွားပြီဆိုရင်ဒါလေးကိုအလေကောင်လေးနဲ့လိုခောက်လိုက်ပါခောက်ပြီးသွားတော့ပတ်ဆိုင်လေးဒီမှာထည့်ထားပြီးတော့မှပတ်ဆိုင်လေးပုတ်ပြီးမှဆူတောင်းပါခင်ဗျာ48နာရီအတွင်းမှာ48နာရီလေးပြအောင်လေးစောင့်ကြည့်ပါ48နာရီအတွင်းမုံမိုးရတာပဲဖြစ်ဖြစ်ဘောနပ်ရတာပဲဖြစ်ဖြစ်ကိုကအလုပ်တွေလုံးလုံးမလုပ်ဝင်ဝင်လာတာမျိုးပဲဖြစ်ဖြစ်ထူးထူးခြားခြားသိသိတတလေးအဆင်ပြေလာတာမျိုးလေးဖြစ်လာလိမ့်မယ်ပေါ့နော်ဒီရေရလေးစမ်းရင်းမှလုပ်ကြည့်ပါခင်ဗျာဒါကတော့ထ၃လုံးပေါ့နော်ထသုံးလုံးထသုံးလုံးလို့ပြောမှာထဆင်တူလေးနဲ့ပေါ့နော်ထဆင်တူလေးသုံးလုံးပါထဆိုတဲ့သဘောတရားတည်းမလားထတော့အဲ့လိုလေးတည်းမလားပွင့်လာတယ်ပွင့်လန်းလာတယ်ကောင်းမွန်လားဒီလိုသဘောတရားလေးပေါ့နော်ဆိုတော့အားလုံးကိုကျေးဇူးတင်ပါတယ်ရေရရလေးဆမ်းလို့ကြည့်ပါခင်ဗျာကျွန်တော်ငွေဝင်ရေရရလေးဒီအားပေးရဆိုလို့ရှိရင်ဒီရေရရလေးဆမ်းပြီးမှလုပ်ကြည့်ပါခင်ဗျာဒီရေရရလေးပေါ့နော်တော်တော်လေးကောင်းပါတယ်ခင်ဗျာထဆင်တူလေးသုံးလုံးပါကျွန်တော်ရေရရလေးဒီအစ်စ်လေးရအောင်ရအောင်ရအောင်ကျွန်တော်ရှာဖွေပေးနေပါတယ်ဒီရရလေးပါနားမလဲရရှင်ပြန်ပြီးပါနားမလဲရမရှိတော့ပါဘူးလွဲပါတယ်မခက်ခဲပါဘူးစာရလေးတရပေါ်မှာထဆင်လူတွေ၃လုံးရေးအကြီးအလက်အသေးဟုတ်တယ်နော်အကြီးအလက်အသေးအာဒီလိုလေးနော်မြင်လားအကြီးအလက်အသေးနော်မြင်လားမသိအဲ့လိုလေးရေးပါပေါ့နော်ရေးပြီးတော့မှပတ်ဆိုင်လေးမှာထည့်ပြီးတော့မှဆူတောင်းပေးရမှာဒါလေးပဲလွယ်လွယ်လေးပဲမရမ်းမခက်ခဲဘူးဘယ်လောက်ထိလွယ်ရရလေးတွေရနော်ဟာဒီဆရာရရလေးတွေမခက်လည်းမခက်ဘူးလွယ်လွယ်လေးပဲဟုတ်ပြဒါလေးလိုက်လုပ်ကြည့်တယ်အဆင်ပြေသွားပြီအဟမ်းဒီလိုလေးတွေပဲနော်ဆိုတော့ဒါလေးလုပ်ပြီးတော့မှရရလေးလုပ်ပါခင်ဗျာဒါဆိုအဆင်ပြေပါတယ်အားလုံးပဲအဆင်ပြေပါသည်အဆင်ပြေပါတယ်ပြေပါစေဟုတ်မဟုတ်ဘူးပြေဟုတ်ပြေတယ်ဟုတ်လားအဆင်ပြေပါစေလို့ပြောစရာမလိုပြေဟုတ်ပြေဒါပဲပြီးသွား